Hello, အားလုံးပဲမင်္ဂလာပါ. ကျွန်တော်ဒီကနေ့မှာဆိုရင်ကျွန်တော်ဘာအကြောင်းပြောကြမလဲဆိုတော့ ကျွန်တော်ရဲ့ပထမဆုံး NextJS application ကိုဘယ်လိုမျိုး setup လုပ်လို့ရမလဲဆိုတာတစ်ချက်လောက်ကြည့်ကြအောင်. Okay? အဲ့ဆိုရင်ဒီမှာပြောရမယ်ဆိုကျွန်တော်ဒါဒီ NextJS ရဲ့ official documentation ပဲကျွန်တော်ဒီမှာဆိုသူရဲ့တချို့ features တွေလည်းရှင်းနေတယ်ကျွန်တော်တို့တဖြည်းဖြည်းနဲ့ cover လုပ်သွားကြပါပေါ့. ဒါပေမဲ့ပထမဆုံးမှာတော့ကျွန်တော်ရဲ့ NextJS app ကိုဘယ်လိုမျိုး set လုပ်လို့ရမလဲပေါ့. အဲ့ဆိုရင်ဒီမှာ NextJS တွေလည်းပြောရမယ်ဆို React လိုပဲသူဒီ Node.js ကိုလိုတယ်. အဲ့တော့ဒီမှာ NextJS ကိုကျွန်တော်တို့ run လို့ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုပထမဆုံးကိုယ့်ရဲ့ computer မှာ Node ကို install လုပ်ထားဖို့လုပ်မယ်. Okay? အဲ့ဆိုရင်ဒီမှာ next ကျွန်တော်တို့ create React app လို့တောင်းခဲ့တယ်လို့ပဲသူလေးလည်းပြောရမယ်ဆိုရင် next မှာဆိုလဲ next project ကိုစောင့်ရှင်းတဲ့အခါမှာဆိုရင်ကျွန်တော်တို့အခုလိုပဲ NPX create next app ဆိုပြီးဒါလေးပဲကွာသွားတယ်. အဲ့ဒီမှာ create next app ဆိုပါတော့ကျွန်တော်ဒီမှာ my code. Okay? အဲ့ဒါဆိုကျွန်တော်ဒီတိုင်းလေးပြလိုက်မယ်ပြင်သူဒီ enter ပြောရမယ်ဆိုဒါဒီကျွန်တော်တို့ရဲ့ application ကို set up တော့အနေနဲ့ဒီလောက်တာလိမ့်မယ်. Okay? အဲ့ဒါဆိုကျွန်တော် set ပြီးတော့မှဒီဟာကိုခဏဆောင်ပြီးကြရင်ကျွန်တော်ဒီ application ရဲ့ structure တွေသူတို့မှာဘာတွေပါလဲဆိုတာတစ်ချက်လောက်ကြည့်ကြအောင်. Okay? ပြီးကြရဲ့နဲ့ဒီမှာ NextJS မှာတချို့တော့ကိစ္စတွေရှိပါလဲဆိုကျွန်တော် TypeScript နဲ့ရေးခြင်းနဲ့ဆိုရင်လည်းဒီမှာ NPX TypeScript ဆိုတဲ့သူရဲ့တခါတည်း boiler template နဲ့လောက်လို့ရတယ်. ပြီးကြရဲ့ဒီမှာ yarn create next app အဲ့လိုမျိုးတွေလည်းကျွန်တော်တောင်းလို့ရတယ်. Okay, cool. အဲ့ဆိုဒီမှာကျွန်တော်ဒီရဲ့ကောင်လေးကိုခဏလောက်စောင့်ကြည့်လိုက်. ပြီးကြရင်ကျွန်တော်တို့ဘာလဲဆို NextJS ရဲ့ project structure လေးကိုတစ်ချက်လောက်စက်ကြည့်ကြပါ. Okay, done. ဒီမှာဆိုရင်ကျွန်တော်ရဟာပြီးသွားခဲ့ပြီပြောရမယ်ဆိုသူဒီ next React create React app တော့ကျွန်တော်တို့လောက်ခဲ့တယ်လို့ပဲသူမှလည်းဘာတွေရှင်းမလဲဆိုကျွန်တော် server run တာဒီမှာကျွန်တော် React မှာဆိုရင် yarn stat npm stat နဲ့ run ပေးမယ်ဒီမှာဆိုရင်ကျွန်တော်တို့ yarn dev ဆိုတဲ့ကောင်လေးနဲ့ကျွန်တော် development server အပြင် yarn build yarn stat ပြင် development production ကိုလောက်တာပေါ့. အဲ့ဆိုဒီမှာကျွန်တော်တို့ဒီမှာ my code ဆိုတဲ့ဒီမှာ project boiler play လေးရလာပြီအဲ့ဆိုကျွန်တော်အကောင့်လေးတစ်ချက်လောက်ကြည့်ကြရအောင်. Okay? Let me ကျွန်တော်ဒီကောင်ကို VS Code မှာတစ်ချက်တစ်စင်တော့ပြီးဖွင့်လိုက်မယ်. Cool. အဲ့ဆိုဒီမှာကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ pretty much next ရဲ့ပထမဆုံး template ကရလာပြီပဲ. အဲ့ဆိုကျွန်တော်တို့ package.json folder breakdown ကိုတစ်ချက်လောက်ကြည့်ကြအောင်. Okay? အဲ့ဆိုဒီမှာကျွန်တော်တို့ဒီ Node.js app ဖြစ်တဲ့အဲ့တော့ပြောရမယ်ဆိုသူဒီ Node modules တွေသူကလည်းသူပါလိမ့်မယ်. ပြီးဒီမှာ pages တဲ့ Okay? ဒီမှာ API နဲ့ app တို့ဆိုတာရှိတယ်. Okay, cool. ဒါလေးခဏလေးချက်ခောက်ထားလိုက်. အဲ့ဆိုတစ်ချက်ဆက်ကြည့်အောင်. အဲ့ဒီမှာ public ပြောရမယ်ဆိုသူကျွန်တော်တို့ရဲ့ public folder ပြီးရင်ကျွန်တော်တို့ရဲ့ styles တဲ့ဒီမှာ next မှာဆိုရင်ဒီရဲ့ style တွေဒါဒီ global css. Okay, cool. ဒါဒီကျွန်တော်နောက်ပိုင်းကျရင်ဖြည်းဖြည်းချင်းပြောသွားမယ်. Okay? အဲ့ဆိုဒီမှာကျွန်တော် ESLint နေရှိမယ်ပြီးရင်ဒီမှာ next.config.js ရတယ်ဒါလည်းကျွန်တော်နောက်ပိုင်းမှာဖြစ်လိမ့်မယ်ဒီမှာ package.json မှာကျွန်တော်တို့ရဲ့ react တုံးကလိုပဲဒီမှာ application နဲ့ info versions ပြီးရင်ဒီမှာ script တွေရှိမယ်. ဒီ script တွေကကျွန်တော်တို့ရဲ့သုံးမဲ့ကောင်တွေပေါ့. အဲ့ဆိုကျွန်တော်တို့ကဒါ yarn dev npm run dev အဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီမှာ next step ကိုသူအနေနဲ့ execute လုပ်ပြီးကျွန်တော်တို့ရဲ့ development server ကိုဖွင့်ပေးလိုက်မယ်. Cool. အဲ့ဒီမှာ readme ဒါတော့ဘာမှမဟုတ်ထူးထူးဆန်းဆန်းမရှိဘူးပြောရမယ်ဆိုတော့ pretty much NextJS application မှာ sorry React application မှာလို့ပဲအဲ့ဆိုကျွန်တော်ဒီ server ကိုပထမဆုံး run လိုက်မယ်ဆိုတော့ yarn dev. Okay? အဲ့ဒီမှာကျွန်တော်တို့ရဲ့ဒီမှာ status server on localhost အဲ့ဆိုကျွန်တော်တို့ဒီကောင်ကိုဖွင့်လိုက်လို့ရပြီ. Okay? အဲ့ဆို follow link ဆိုတော့ကျွန်တော်တို့ဒီတခါတည်းကျွန်တော်တို့ရဲ့ပထမဆုံး NextJS application ကစပြီးတော့မှပွင့်လိုက်. အဲ့ဆိုဒီမှာပြောရမယ်ဆိုကျွန်တော်တို့ရဲ့ပထမဆုံး vinyl play ပေါ့. Cool stuff. အဲ့ဒီမှာတစ်ချက်ဆက်ကြည့်ကြအောင်. အဲ့ဆိုဒါဒီကျွန်တော်တို့ပြောရမယ်ဆိုရင်ပထမဆုံး NextJS application မှာအဲ့ဒီမှာကျွန်တော်တို့ folder structure ပြောရင်းနဲ့တပြိုင်နက်ကျွန်တော်ပြောချင်တာဗာလဲဆိုကျွန်တော်တို့မှတ်မိလားမသိဘူးကျွန်တော်တို့ React မှာတော့ဆိုရင်ကျွန်တော်တို့ different route တွေကို set up လုပ်ဖို့ဆိုရင်ကျွန်တော် React router လိုမျိုးဗာမျိုးတွေတောင်းခဲ့ရတယ်. ဒါပေမဲ့ဒီ next မှာဆိုရင်ကျွန်တော်ဘာမှလုပ်ဆရာမလို့ဗာလဲဆိုကြည့်လိုက်ကျွန်တော်တို့ဒီခုဒီမှာ ဒီရဲ့ page ထဲက folder လေးကိုချက်ကြည့်ကြအောင်. အဲ့ဆိုဒီမှာ index.js ဆိုတာရှိရဲ့ပြောရမယ်ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ သူရဲ့ boiler plate တွေပါတယ်ကျွန်တော်ဒီကောင်တွေကို pretty much ဖြတ်လိုက်လို့ရတယ်. Okay? အဲ့ဒါမှအကုန်လုံးကိုဖြတ်လိုက်. အဲ့ဒါ cool stuff. အဲ့ဒါမှအကုန်လုံးဖြတ်လိုက်ပြီဆိုရင်ကျွန်တော်တို့ဘာကြလာလဲဆိုကျွန်တော်တို့ရဲ့ကောင်ကြီးဒီမှာကြည့်လိုက်အကုန်လုံးပြန်ရှင်းလိုက်ပြောရမယ်ဆိုဒီကောင်ကြီးကျွန်တော်တို့ React မှာတော့ app.js နဲ့တူတဲ့ဒါကျွန်တော်တို့ရဲ့ပထမဆုံး app component ကြီးပဲ home component ကြီးပဲဒီ index.js ဆိုတာဒီ page ထဲက index.js ဒီ _app ဆိုတာပြောရမယ်ဆိုကျွန်တော်တို့ရဲ့ React DOM ကနေ render လုပ်ပေးတဲ့ React မှာတော့ဆိုရင် index.js နဲ့တွားတူတယ်ဘာလို့ဆိုကျွန်တော်တို့ရဲ့ main component ကိုကျွန်တော်တို့ရဲ့ render လုပ်ပေးတဲ့ folder လေးပေါ့ပြီးကြတော့ဒီမှာ global css နဲ့ setup လုပ်ထားမယ်. အဲ့ဒါဒီမှာ css တွေမှာပြောရမယ်ဆိုရင်ဒီကောင်ကြီး module css ကိုတောင်းတဲ့ဒီ next မှာဆိုရင်ရတဲ့နောက်ပိုင်းကြမှာကြည့်ရပေါ့. အဲ့ဒါဒီမှာဒီ global.css ဆိုတာ essentially ပြောရမယ်ဆိုဒါဒီကျွန်တော်တို့ application က component တွေအကုန်လုံးက access လုပ်လို့ရမယ်ပြောရမယ်ဆို global css ပဲ. Okay? ဒီမှာရေးလိုက်တာတွေအကုန်လုံးဒီ globally ဖြစ်သွားမှာ. Cool stuff. အဲ့ဒါဒီမှာ pages ဆိုတာရှိလိုက်မယ်. အဲ့ဒါ next.js နဲ့မတူ react နဲ့မတူတာကဒီ next.js မှာဆိုရင်သူဒီ route ID to an edu folder structure like set up low beta. So barra so the pages tema about so the folder alignment. Okay, pija so no didama index.js. Other channel rub lolo yale so in didama channel RFC so we React functional component to yelame about so the county. Other so no dima H1 Lora Yelame so in by Yalam so tita H1 about page. Okay, ABOUT about page cool as a channel below lime so in as an row yeah. So our the home page malay home the index.js malay so no yeah the style deal bama buneo so no account canap time okay other demand so no demand the page take out the index.js masoin so no like masoin by lale so refresh the logi other general demand sorry general demand namely young below me other my home page other my like general by lale so demand home page being general together slash about as you like to read the card about page so we don't map okay other than next JS masoin your measure router state by my setup low sam low to the folders the pages take up folder structure alive to no application routing okay other than dynamic routing a below lowly alice watch and now by jama beauty job other than but I'm although not at such a as in my hello.js or she did about lesson next JS masoin to the API routing support beta if you're international to show up by name as an oral the authentication a route authentication a drug also not in NextJS marriage and order to a bit on my API need to look at it I now by him okay other demands on it and about him let's only but I'm although anima but I'm alone in it the amagati pages take a route 80 general for a stretch hardy generate here React route if you thought okay other demand the code of use I am about it so not the pages tema component for that if I is on my tire hope I lose a duty general component anybody touching as only general PMA, the Lemion, Tabi, okay, other dilemmas and our topic, you know, hello, cat component of Banyaro, the page tema, Yidam low, Yodana, the page teach and a router drop it to the stand alone, scenario paste the cool, and blue amle. Tap paste the cool at a specific for that if you need amable. Other demands and our biomesoin, that is pretty much pay to the biomeso, my usual marriage, and all the pages tema, route the image, and Ari, Bama to do them shoe, as a now video dance and all demand, the chala, such as Jabo, and all demand style day. So, I'll as it man. Okay, as in the video later, tell